ပြည်တော်ပြန်ပြန်မဲ့မြန်မာအလို့သမားတွေကိုပြန်မလို့ဖဲနဲ့ထိုင်းလုပ်ငန်းရှင်တချို့ကပိတ်ပင်နှောက်ယှက်တာတွေရှိတယ်လို့အလို့သမားတွေကပြောပါတယ်ဒီသတင်းကိုတော့ခွန်မသားကတင်ဆက်ထားပါတယ်ခင်ဗျာမြန်မာအပါအဝင်လာအိုကမ်ဘောဒီးယားနိုင်ငံတွေကအလို့သမားတွေဟာဇွန်လ23ရက်နေ့ကစပြီးထိုင်းကနေပြန်လာတဲ့အလို့သမားပေါင်း 6,000 ကျော်သွားပြီဖြစ်ပါတယ်ဆက်လက်ပြီးတော့လည်းအလို့သမားတွေကပြန်လာနေကြတုံးဖြစ်တာကြောင့်ထိုင်းအလို့ရှင်တွေကအလို့သမားမရှိတော့တဲ့ပြဿနာရင်ဆိုင်ရမှာကိုစိုးရင်လာနေကြတာပါတချို့အလို့ရှင်တွေကတော့ပြန်လာမဲ့အလို့သမားတွေကိုမပြန်ခိုင်းပဲဆက်နေဖို့နေ့အမျိုးမျိုးနဲ့စူးစမ်းနေတယ်လို့ပြောပါတယ်ကျွန်တော်တို့အခုချိန်မှာဗီဇာလုတ်ခိုင်းတော့မလုတ်နိုင်ဘူးဆိုပြီးတော့ပြန်လာတဲ့အခါမှာသူတို့ပေးမပြန်ဘူး၃ရက်တိတိနေခိုင်းတာပထမတစ်ရက်အစည်းအဝေးပဲခေါ်တယ်ပြန်ခိုင်းမယ်လို့ပြောပြီးတော့နောက်ရက်ကျတော့အခါကျတော့မပြန်ဘူးကျွန်တော်တို့မောင်းထုံမမြင်ချင်ဘူးကျွန်တော်တို့ပြန်မယ်လို့တော့လည်းပြန်မှတ်ပုံနေပြီပဲပါမယ်ဆိုအဲ့မှာလည်းကျွန်တော်တို့တရက်ဘာမှမလုပ်ခဲ့အောင်၃ရက်ကြာပြန်သွားအားနဲ့မြန်မာနိုင်ငံကိုလှမ်းပြီးတော့ဆက်တွေလုံလိုက်တော့တခါလဲမြန်မာဘက်ကထိုင်းရဲကိုပြောလိုက်တဲ့အခါမှာအလုံးအဆင်ပြေသွားပါရဲ့ရှင်ဒီအယောက်900ကျော်တော့ပြန်မယ်ပေါ့သူတို့ကဒါပေမဲ့သူတို့အမြဲပြန်စည်းယုံနေမှတယောက်တည်းပဲစကားတက်တယ်စကားတက်တယ်ကြာသူတို့အကုန်လုံးပြောပြတယ်ပြောပြရင်မှခေါ်လာရဲ့ရန်သူတို့ဒီမှာကိုလည်းပြဿနာရဲ့အများကြီးပဲရှာတယ်တချီလိတ်ကနေနေရပြန်ဖို့အတွက်ဝင်ရောက်လာတဲ့မြန်မာရွှေပြောင်းလို့သမားတွေကတော့မြန်မာအလို့သမားတန်ယုံနဲ့နိုင်ငံနှစ်ချားကော်မတီရဲ့အကူအညီနဲ့ပြန်လာနေကြတာဖြစ်ပါတယ်အခုနေရပြန်လာတဲ့မြန်မာအလို့သမားအများစုဟာအရင်ကလိုတရားမဝင်အလို့လောက်ကန်တဲ့အတွက်အဖမ်းဆီးခံရတာမျိုးမဟုတ်ပဲဖြစ်နိုင်မှုတွေနဲ့အလို့သမားဥပဒေတိအပြောင်းလဲတွေကြောင့်ပြန်လာကြတာဖြစ်ပါတယ်ဒီကိုဆက်တွေ့ဖုန်းတွေရာစဖုန်းကဖုန်းနံပါတ်တွေဖြတ်ပြစ်ပြီးရင်ဖုန်းကတ်တွေထုတ်သွား memory stick ကချအကုန်လုံးထုတ်သွားတယ်အဲ့ဒီယုံကအဲ့ဒါစကားပြန်ပေါ့စကားပြန်မှရှိရင် manager ပုံစံမျိုးပါအလုပ်သမားတွေပေါ်မှာအရန်နိုင်တယ်နောက်ထပ်လည်းအလုပ်သမားတွေအများကြီးရှိပါသေးတယ်သူတို့ကအလုပ်သမားခွင့်ရေးတိတ်မရကြဘူးအလုပ်သမားအမြန်ဖိနှိပ်ခံရတာများတယ်အဲ့ကြောင့်မို့အလုပ်သမားတွေကမလုပ်ချင်ကြတော့ကိုယ်နိုင်ငံမှာဒီလိုမျိုးလုပ်လို့ချင်ကြာလာနေသူတက်မှုရှိရလေမြန်မာတွေကအဲ့လိုမျိုးမလုပ်ကြလို့ပါပြောရမယ်ဆိုရင်သူများနိုင်ငံအခုတမျိုးသွားသွားတယ်ဒီတိုင်းမို့သူစက်ရုံဝန်ဆောင်မှုပေးရတယ်ရှင်ဝန်ဆောင်မှု 6,500 ပေးရတာထိုင်းနိုင်ငံမဲဆိုင်ကနေမြန်မာတဲကိုပြောင်းဝင်လာတဲ့အလုပ်သမားပေါင်း290လောက်ကိုနိုင်ငံတရားဝင်ပြန်လဲလွှဲပြောင်းပေးအပ်ပြီးဖြစ်ပါတယ်။သူတို့တွေကိုနေရပြန်နိုင်ဖို့အတွက်နဲ့မပြန်ချင်တဲ့သူတွေအတွက်အလုပ်လုပ်ကန်ရရှိဖို့အတွက်ပါတချီလေးမြို့ကတာဝန်ရှိသူတွေနဲ့ဒေသခံလုပ်ငန်းရှင်တွေပူးပေါင်းပြီးအကူအညီတွေဆောင်ရွက်ပေးထားပါတယ်။ကျွန်တော်ခွန်ပါတာပါ။